ပါပါပရိုမိုးရှင်းပွဲလေးလုပ်ဖြစ်တဲ့အကြောင်းရတော့ညီမတို့ဒီဟိုနှုတ်ပညာလုံးလို့လာတာတော့၃နှစ်ကျော်လောက်ကြာပြီပေါ့နော်အာဒီညီမတို့ဒီတစ်ချင်းနေပေါ့နော်ဒီတစ်ချင်းနေကိုဆက်ဥပမာတမန်တော်ပုတ်တော့ကျင်တယ်ဒါပေမဲ့ညီမတို့ခွဲထွက်မှာဖြစ်တဲ့အတွက်ကြောင့်မလို့တစ်ချင်းနေကိုတင်ထားရင်တင်ထားရင်ပြည်သက်နဲ့အလဲဝင်းနေရဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်ပြည်သက်နဲ့ပုံပု
ဟုတ်တယောက်တစ်ခွေတနောက်ခွေမှာဆိုရင်တချင်းစတာပုတ်ပါတယ်ပေါ့နော်အမခွေမှာဆိုရင်စေပုတ်ပါတယ်ပေါ့နော်အဲညစလုံးကျူးစားထားပါတယ်လို့ဒီပရိုမိုးရှင်းပွဲလေးမှာအရင်ရင်ခုံနေပါတယ်လို့ဟုတ်ကဲ့အဲလူများလာကအဲဘာပါတော့ကျွန်တော်တို့ဖန်တွေလည်းပါတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ကလက်မလာထုတ်ပေးမယ်ကိုအောင်လေးလို့ကွန်မြူနတီခန်းလို့အဲပိုင်အောင်ဆောင်မယ်လူများရှင်လေးမြေတူပိုင်ကလေးဖန်
ก็เลยจะเอาเลยบ่เนาะตะเล่นจ่อๆเลยบ่ตะเล่นจ่อๆเลยบ่เนี่ยจ่อๆแล้วเอาชีวีดิตะเล่นเลยอ่ะอ๋อเมโกโกสุบิ๊ดจ้าอัตตันขึ้นเนี่ยตะเล่นเลยบ่เนาะตะเล่นขึ้นเนี่ยตะเล่นขึ้นได้ด้วยโหดีตะเล่นเลยเนี่ยโหเมโกโกเนี่ยบ่เนาะเปลี่ยนพี่รอไม่อยากอ๋อต้วยพี่อ๋อรู้สุบิ๊ดดีตะเล่นเนี่ยไตเดอร์ว่าซาชะลงไปไล่จ้าบ่เนาะเจ๊มันไม่จ๋าแล้วสุบิ๊ดเนาะจ่อๆเลยอ่ะเจ๊มันไม
จะนรกคุยเลยมาเที่ยวสองปีละแม่คุยมาเสร็จไปเด็กคนนู้นเลยป่าเลยกูไปเด็กคนนู้นจะกูก็ร้อนอีกยาวหนึ่งเลยมาลาเลยละกูไม่เชื่อเลยป่าเลยไม่เชื่อตัวตัวเลยเนี่ยเดียวเลยโดนมาลาในเจ้าแล้วกูดีกว่าเลยเราไปเอาสู้เอาดูกาดีกูยิ่งได้มาป่าเลยด้วยจะนรกลาพี่น้องมาพี่น้องมุ่งยังพี่น้องบอกเขาจะเอาไปပဒဝင်ပြောစင်တာတော့ညီမတို့ကအစ်စ်တွေလည်းဖြစ်တယ်အဲဒါမဲ့ဟိုနနေ့တည်းလည်းဖြစ်တယ်အခုနေထားနေဆိုလို့ရှိရင်ပေါ့နော်ဆိုတော်ရီကလည်းအများကြီးပဲ online ပေါ်မှာနာမည်ကြီးရဆိုတော်ရီလည်းရှိရဲပေါ့နော်ဒီတိုင်းတော့သူရှောက်လန်းနေတဲ့ဟိုဆိုတော်ရီလည်းအများကြီးရှိရဲပေါ့နော်အဲ့လိုကြားထဲမှာညီမတို့အစ်စ်တယောက်အနေနဲ့ support လည်းမရှိဘူးဘာမှလည်းမရှိပဲနဲ့ဟိုကိုအားကိုကိုပြောမော်မနီယောက်စူးစမ်းထားရဲပေါ့နော်ဒီလောက်ဒီခေတ်နောက်သားရဲကြလဲကိုကိုကိုလည်းကုန်ယူတယ်အဲ့အဲ့ဒီအတွက်ကြောင့်မို့ပရိသတ်လေးအနေနဲ့လည်းပေါ့နော်ဟိုဒီဘယ်နေရာမှာညီမတို့လည်းမခိုးထားဘူးဒီ TY နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်เนาะတင်းရင်းနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပြောက်ဆောင်ပိုင်းနဲ့ပဲဖြစ်ဖြစ်ဘယ်နေရာမှာမခိုးထားတဲ့အတွက်အသက်တယောက်နေနဲ့ဆိုပေမဲ့လည်းဒီခွေလေးကိုကြည့်လို့ရှိရင်ကြောက်မပြစ်ချင်တော့ကြည့်လို့ရအောင်လို့ညီမတို့အများကြီးစူးစမ်းထားပါတယ်ပေါ့နော်အဲ့တော့အားပေးပါလို့ပြောချင်ပါတယ်ရှင်ဟုတ်ဒါပါကျွန်တော်ခွေထဲမှာဆိုရင်လည်းပေါ့နော်ဟို location တွေဆိုလည်းကလောလို့ခေါ်ရန်ကြီးလို့ငွေဆောင်လို့မုံရွာတွေမှာလည်းတွားရိုက်ထားတယ်ပေါ့နော်အဲ့လိုမိုင်းချစ်တို့ရောမြို့ကူကိုစမ်းတို့စစ်ပိုးအိမ်တို့ဒီလိုမျိုးတွေလည်းကျွန်တော်ပါဝင်တယ်ပေါ့နော်တီးရီတွေမှာဆိုလည်းအဲ့လိုဆရာမောင်တင်မင်းတို့လိုနာမည်ကြီးလည်းပါတယ်ပေါ့နော်ကစားဟုတ်ကဲ့ကြီးတို့ပါတော့လည်းပါပါတယ်ဟုတ်ကဲ့အဲ့လိုမျိုးအဖက်ဖက်ကနေပေါ့နော်ကျွန်တော်တို့အတွက်ပါဆန်းပေါ့နော်အကျိုးသားထုတ်တာပြည်တဲ့အတွက်ကြောင့်မို့လို့အားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့